ဟိုမနေ့ပြန်ကစားပြီး Miss Chinjo ကိုအလုတ်ကရက်ဆဲလိုက်ပြီးကျွန်တော်တို့အိမ်ကိုအလုတ်ဆင်းဖို့မလိုတော့ဘူး Miss Chinjo အိုး Miss Chinjo သည်ကြာရချက်ကိုပင်မယုံနိုင်မဲရုတ်တရက်ကြောင်းသွားလေသည်သူ၏ဝမ်းစာအတွက်ရောသူဖခင်မျက်မြမြင်ကြီးအတွက်ရောမပူမပင်ရတော့အလုတ်တစ်ခုပြုတ်ထွက်သွားခဲ့ပြီအလုံးမင်းမင်္ဂလာပါရှင်ဒီနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့ဆီယာမာယူဒီခင်ဦးရေးသားထားတဲ့မောင်ကတော့အပြစ်မဆိုးပါဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်နားတော်တာစင်ပြီးကြပါအောင်ရှင်မောင်ကတော့အပြစ်မဆိုးပါလာရောင်ကပလဲငွေနေလို့ရင်းရင်းများများရှိလိုက်ပါပြီညာပန်းတွေကလည်းငွေဘော်ခွေလို့တပ်ပလျက်ပွင့်နေကြပြန်သည်ဒေါက်တာမြင့်အောင်ဒီချန်စီယုံအနာရင်ကောင်းကြီးငိုင်းဆိုင်နဲ့လက်နှစ်ဖက်နောက်ပစ်ကခောက်ထုတ်ခောက်ပြန်လမ်းလျှောက်နေ၏။လာရောင်ရိတ်တွင်တစ်ခါတစ်ခါခြေတန့်ကနာယီကိုငုံကြည့်ရော၉နာယီထိုးပေတော်မူ။ရင်ထဲကလည်းဒိတ်ခနဲဒိတ်ခနဲခုန်လာသည်။ဟာတာတာမောဟိုက်ဟိုက်နေအသိန်းလုံးနေရာကအမရှိတော့သလိုပါကလား။တိုက်တကားဝစီတို့နှကန်းကိုကိုက်ပြီးလှမ်းကြည့်လိုက်တော့အိမ်ဆောင်တရံဝန်းသည်သူမအတွက်တကားတစ်ဖက်ကိုဆွဲ၍ဖွင့်ပေးနေသည်ကိုတွေ့နေရသည်သူကိုအသေးနှလုံးလှိုက်ဆူစေသောသူမသည်ထမိန်ပြာနှူရှောဆောင်အဖြူခြုံ၍သပင်တစ်ပတ်ရှိုးပြီးဖြူဆိုင်နှင့်အင်းရှိဘော်ဒီကိုပေးရှိကားဆိုင်ထားသည့်နေရာသို့အီးစီးစွာလျှောက်သွားပေးပြီဒေါက်တာမြင့်အောင်သည်ကားစီသို့ဆင်းလန်းကျဲကျဲနှင့်လျှောက်လာပြီကားရှိတကားကိုအမြန်ဖွင့်ပေးလိုက်ရာသူမသည်ရှေကော့နှက်မောင်သောမြတ်တောင်ကြီးကိုတချက်လွန်၍သူ့ကိုမော့ကြည့်လိုက်လေသည်ဒီနာနှင်းစီဖူးနှခမ်းကလေးကလည်းပြုံးပြီးအလိုလိုပွင့်သွားသည်ကိုတွေ့ရ၏အိုးဒေါက်တာအားတသိန်းထွက်ပေါ်လာသောအတန်ကလေးကြောင့်ရင်ထဲတွင်တချိန်ချိန်ပူနွေးသွားသလိုခံစားလိုက်ရလေသည်ခြံထဲထွက်ပြီးအေးထဲမှရက်နေတယ်ဟုတ်သလားရှင်ဒေါက်တာသည်ညီတော်များမပြောဘဲအရက်ရှည်ကြီးကိုကိုင်းပြီးကားရှိပိုင်းမောင်းတဲ့နေရာမှာဝင်ထိုင်လိုက်တော့သူမသည်လည်းဘေးတွင်ညင်သာစွာဝင်ထိုင်ရင်းမျက်လွှာချလိုက်လေသည်ကျွန်မဒီနေ့ဒေါက်တာမအားလို့ဒရိုင်ဘာပြန်ပို့ပေးမယ်မှတ်နေရဘာလို့ခြံထဲမှာစောင့်နေရသလဲရှင်အေးမိပြီဒေါက်တာနေမကောင်းရင်မခတ်ဘူးလားဒေါက်တာသည်ငြိမ်ပြီးနားထောင်နေ၏ရှေ့တတဲ့ကိုပဲမျက်ခုံးတစ်ဖက်တွန့်၍ကြည့်ကကားဆက်ကိုနှိုးလိုက်လေသည်ပေတရာပေါ်တွင်စလွန်ကားအနက်တစည်းသည်ခလီလီရွှင်လျားနေ၏ပလဲရောင်သစ်သောလရောင်အေးသည်တဝက်တပြက်ကားထဲသို့ဝင်လာသည်ကျွန်တော်ရင်ထဲမှာတမျိုးပဲအိုက်နေရဲ့မစ်တင်ဂျောကန်တော်ကြီးတစ်ပတ်လောက်ပတ်ဖို့ခွင့်ပြုပေးနိုင်ပါမလားတလန်လုံးညင်သက်ပြီးတစ်ချက်တစ်ချက်မှအသက်ပြင်းပြင်းရှူလိုက်၍အသက်ရှိသူတယောက်ပါလားဟုထင်မှတ်ရသောဒေါက်တာသည်မှန်တကားအနည်းတွင်ဆရင်ကလေးတွေတဖွာဖွာလွင့်ပြီးမိုးကောင်းကင်ကိုအမျက်တနိုးငေးကြည့်နေသည့်အမျိုးသမီးဖြူကိုအာနာဟန်နှင့်လှဲ့မိလေသည်တနခါရေကျဲပင်လူသားပုံမရသောမစ်တင်ဂျော်၏ပန်းနှူရောင်ပြေးနေသောငကိုအသားရောင်မျက်နာကလေးသည်ငွေလာရောင်ပြတ်အောက်တွင်နှင်းစီရိုင်းတပွင့်နှင့်တူသလိုထင်ရသည်မျက်ခုံးစိမ့်စိမ့်မျက်တောင်ရှိကော့ပြီးတော့နှင်းစီဘူးကလေးလိုချစ်စပွဲကောင်းသည့်နှကန်းတူတူကလေးMiss Chinjo သည်နှကမ်းပူကလေးကိုစူးပြီးပြုံးကဒေါက်တာမြင့်အောင်ကိုမော့ကြည့်လိုက်လေသည်။ဒီနောက်မှာကောင်းကလေးကိုဖြင်းညင်းစွာညှိမ့်ပြီးတဖွာဖွာလင်းကြလာသောနှစ်ဖူးပေါ်မှာဆန်ရင်စများကိုလက်တစ်ဖက်နှင့်မတင်လေသည်။ညာဤလေသည်အေးမြည်ပြီးတော့တင်းတင်းကလေးလည်းမှု့ပေသည်။ညာရောင်လွင့်နေသည့်ရေပြင်သည်ပလဲငွေမုံတွေဖြန့်ကျဲထားသလိုအယောင်ပြေးနေသည်။ဒေါက်တာမြင့်အောင်သည်ချိုမြသောလရောင်အောက်တွင်ပင်ချီယာရိုင်းကိုထိရင်သူ့ဘဝဖြစ်စဉ်၏အချို့တဝက်ကိုပြန်ပြီးတွေးခါယင်ဝမှာမတတ်မသားကြီးဖြစ်နေမိပါပြီ။ငယ်စဉ်ကပင်အမျိုးသားကျမ်းမာရေးအတွက်တဖက်တလန်းကတာဝန်ယူချင်ခဲ့သောကိုမြင့်အောင်သည်ရှာရှာပါပါနိုင်လာသောမိအိုဖာကိုလက်ထဲမှာစိတ်သိပ်ပံပညာကိုအားခဲ၍တင်ယူလေ့လာခဲ့ရသူဖြစ်ပေသည်။စေတိတ်ပံပညာကိုလိလာချက်မဲ့တင်ယူနေရစဉ်အချိန်ကပင်အချိန်ဤတန်ဖိုးကိုယိုသိလေးစားခဲ့သူတအူဖြစ်သည့်အလျောက်
Achen sing yin lo ka si tig bèm pin ya de kure gu da. Su sa yi sha fi li la ge yi. Achi su ra blu mèm di. A la ba gu le shang sha ya yi. Zo da mu chen bong mu ro gu gong su pa ni. A wi ga ye yue ye mo pi li shi di. A bang di ni yon no zin mi shi. Pin ya su ma pin ya de kure. The pin pa zao ma ma di lo ba. Mio pa u ro a dra le a chen mi zi su sa lo di. Biro, siti ben binyago, zeti ben bian, a swango li la zindi. A glory, tatanke do zang me lamati. Tutu zunzo, de zwanga, si yang we pi, amin bina, and now nang endo depend twa yui, si pinya, bwedumia adre, tradwage abiani. Shakuro, si lai punha de pi, a tame di same ah, lum ah, but zama dumia adre, a lumiani adi. Biro, we zi madan nine dumia adre. A kame sent the gooda baby and the pee. Manani nyani, the tain lo mean, the dummy ama. See, I dream, ma ama lap, tinny bian ye. Pagam machiro dina, chine do, mikin ogole, juzu ye, ain't I lay, saza ya ya, see man o chum ye do. Amuse me di da ugo, the danza and I don't ya tay we sharo. At that donzangani, Miss Chinjo, so the amuse the migo, shall la ji be richer like lady. Biro, manetta and I, along with Yakunai, ain't do driver go bianpose. Dabby may miss Chinjo, a low, don't ye, sanguine, the die out. The dummy on the Tom, you the migo, a theta call you is a carpio me zimbi, machi. Attain them, Abby. The Danyaga, a loading yard, eh? Kuma, ea tare. Neon daughter, Madame Neon shit. The coffee rega, manacron and I get a gap, why pure tara. Ego lobby. Bubununui daya, the map jump her lion may she. Mane, good night, Toroma. Coffee daya, a cane do, well, I can me do, the dummy andy. Longi piano, the bend the best show, be pure signy. Mame of yogo, and I didn't be, Mata yeti name me. Tao daddy, mame of yogo, mea male, anani. Along yat the pin, oh no gale, me de yango. But to shimle, Tao da gama sends army. Do yarin, tauta e meo mu abjizang lo de kare maso de ma. At that session, it can get do. Nubio de mwe do, mamebio adre, a sinzaya, macabe wula. Mamebio di udangang di yeni di dodago. Natango go de takaka, a da moji lady. Piro nakangaligo soup di jong lai bien yi. Sama along with lararo, don't ye she babby, doctor. Doctor ma ara ne dripi, zakabio wo, quimiake babu, she. Oh, Doctor Dee. Did all mabe, all I know, lady. Tapi, Miss Chinjo Subaro. Miss Chinjo Dee. Doctor Pu Pupigali report on Yenny E. Doctor Dee, down we Yenny Dee. Subaro Mohobau, Dada. Miss Chinjo Babe, she. Zile Nubio do Miss Chinjo go Giadima. Genere is another Lord Tin Ai. Doctor Dee, Galatine Rim, Pippies in time be. Miss Chinjogo, Yakon de Pam Ni, Mozi Nimi. Tilo so in at that dozangani sura, Zanobe, Sangani Lu Yitarago, Mapami Dada Lama, the Ubia, Miss Chinjo. Miss Chinjo di Yu Yu Dada Ye Mori, Coffee Began Edo, Coffee Mia Lantani. Mido Mia, Josu Jim, Mapuba. Dina, Bandigo, as I say, Li Bei. Game Mogo, Papa Li Bei Biani. Doctor Dee, two she rin, tabby ladamia. The coo be the coo, gau sighing, say daring, a lulu, pioni lady. Miss Chinjo Dee, ding we ee, ding ye ee. Lando hang out, sa, in re she be nunyani. Nello a tea ma, in yadi. Bulanzin, galetin, hello tim yo, mashi. Zagale, miam yam a pio. Do yarin, do ma ee, im yado a pioni. Mopan zingo, pizzy ee. Shulan si ba ee. Jim told the ulashin. Tamekula yarom la daughter. Oh, but been dia be or children, eh, me be piano romabe. Yo, daughter, sweat out willy. Miss Chinjo yi, yenema, twala do, zagalongali yama, nilu we gowny bandy. Day long dwale, yayarin, sees at the tie. Egan, payagan, ekan, satigan, mibuza, along a dre. Niadaza, seaman I baby. Hello, a cozy cabion yabu valet, she? Oh,
Doctor La. Okay, Bakamia. So no, see, I got a cabby on it, Lily. Your pound, Doctor, Pakisam Yalishi. Miss Chinjody. Again, ring, Kenzie Ray at the Leniyama. Telephone and Zadapin. Call you not on me, be your light lady. The Paka danga, and then ye signed on the loot in Yai. Pido, ma, Katudo, Bola lady. So no, see, I ma, look with the Yarab and Miss Chinjo. ရှင်နေနေ၆တဲ့လိမ္မော်ကြီးမတောက်ရဘူးလားအိုးတောက်ရမှာပေါ့ဒေါက်တာစမအသင့်ပြင်ထားမယ်လीဒေါက်တာခဏပြန်ခဲ့မယ်မဟုတ်လားရှင်လာခဲ့မယ်နေပါအောင်ဗျာဖုန်းထဲကလိမ္မော်ကြီးလောင်းချလို့မရဘူးလားရင်မစ္စချင်ဂျော်ဒီတခိခိရဲ့ပြီးဖုန်းကိုပြန်ချလိုက်သည်ဒီနောက်အားလုံးတော့အလုပ်တွေကိုပြစ်ကလိမ္မော်ကြီးကိုဒါအမြန်ပြင်ထားရည်ဒေါက်တာဒီစေးလိုက်မှာကားနဲ့တပင်တပန်ပြန်လာပြီးမစ္စချင်ဂျော်ဤလက်ထဲမှာလိမ္မော်ကြီးခွက်ကိုတောက်ခဲ့လေသည်ဒေါက်တာဒီသူ့ကိုယ်သူအံ့ဩလာ၏စိုးရိမ်ရွံ့လေလာပြီသည်ဘာကြောင့်နင်းထိုင်ရင်သွားရင်လာရင်မစ္စချင်ဂျော်ကိုအစဉ်တရိယာနေမိပါလေအိုးဒေါက်တာအစော်ဤခြံထဲမှာလမ်းလျှောက်နေသလားရှင်ငွေစင်းရောင်ပို့တွန့်လုံးကြီး ပေါ်တွန်အင်ကြီးဖြူလက်ရှိနေတပတ်ရှိုးစရုံးတွင်နှင်းစီရိုင်းသုံးလေးပွင့်ပန်ထားသောမစ္စချင်ဂျော်ကိုဒေါက်တာဒီဘာစကားမှမပြောခြင်းမဲ့ငေးရွေသာကြည့်နေမိခဲ့ပါလေသည်မစ္စချင်ဂျော်ဒီအဖြစ်ကိုဆောင်၍နားမထောင်နေပဲခြံထဲမှပန်းဝင်နေကိုလက်ထဲမှကကြေးကလေးနှင့်လိုက်ဖြက်ယူရန်ပန်းယုံတွေရှိရာဘက်သို့လျှောက်သွား၍တော်ပြီတော်သည်ခြံထဲကပန်းတွေကလှကြပါပေသည် တို့ရရင်မစ္စချင်ဂျော်ဤဆိုပြလန်းဆန်ကြီးနေအင်းများတော့နနာကလေးလောင်မလဟန်ဟုထင်၏ဒေါက်တာဒီမစ္စချင်ဂျော်ပန်းခူးရနောက်သို့ရှောက်လိုက်လာပြီးသူမ၏မျက်တောင်ကော်ကလေးတွေသပင်နှုတ်ဖွားဖွားကလေးတွေပြုံးစုစုကလေးနှီးထွေးထွေးနေတတ်သည်နှကန်ဖူးဖူးကလေးပေါမမို့ကလေးပြီးတော့မျက်ခုံမိုးဖောင်းဖောင်းကလေးမျက်ခုံးထူးထူးဆိမ့်ဆိမ့်ကလေးဒါတွေကိုတစ်ချက်တစ်ချက်ငေးပြီးကြည့်က ရင်ထဲတွင်နွမ်းလျလာသည့်ဖြစ်၍နေမိသည်ညကိုနာရီရောက်၍မစ္စချင်ဂျော်ကိုပြန်ဖို့သည့်အခါမျိုးတွင်စိတ်ထဲတွင်မချစ်မရဲဖြစ်နေခဲ့ရ၏မစ္စချင်ဂျော်ကိုအမြဲတွေးကြည့်နေ၏ညင်ကြည့်နေ၏ပန်းလျသောအလုတ်ခွင်မှပြန်ရောက်လာသောအခါတွင်မစ္စချင်ဂျော်၏အိမ်များသောအပြုံးကြောင့်တကူလုံးလမ်းဆန်းသွားသလိုထင်ရသည်မစ္စချင်ဂျော်ကိုမတွေ့မမြင်လိုက်ရလျင် ရင်ထဲတွင်ဟာနေသည့်ပိုးရွေပင်အမောဆိုသွားသည်။တာယီနာယီအားလုံးသောကိစ္စတို့တွင်သူတယောက်တည်းမဆုံးဖြတ်တတ်သောအခြေအနေတို့ရောက်ကမစ္စချင်ဂျော်နှင့်မှတိုင်ပင်ဆွေးနွေးပြီးအကြံဉာဏ်ယူရလေသည်။ဘာပဲဖြစ်ဖြစ်စိတ်ညံလက်ညံဆုံးဖြတ်လေရှိသောဒေါက်တာသည်မစ္စချင်ဂျော်၏ချင်းချင်းဆဆအဆုံးဖြတ်ကိုသာနာခံရတော်သည်။ဇွန်ငင်းရံမျိုးလေဆန်းနာမရှိပါ နှကန်ကလေးဆူရီဆူရီစကားပြောလေးရှိသောမစ္စချင်ဂျော်ကိုသာမျက်ခုံးထူကြီးမြည်၍ကြည့်ကနားထောင်နေခဲ့ရလေသည်။ရှင်ထဲကတိတ်တိတ်ခုန်နေ၏။သူ့စိတ်ကိုသူမယုံညံ့တော့ပါ။ညီတို့များဆုံးဖြတ်ရမည်လေ။မကြံတတ်တော်သည့်အဆုံးတွင်ဒေါက်တာဒီဆုံးဖြတ်ချက်တစ်ခုချမှတ်လိုက်ခဲ့ရ၏။ဒေါက်တာဒီနှကန်ကိုပြန်လူမတက်ဂိုက်ထားရင်ကန်တော်ကြီးကိုတပတ်ခွေပြီးမှရေကြောဘက်သို့ကားဦးကိုခွေချလိုက်လေသည်
อามูยาโกตะเช่หลั่นจีปีอั้นอ้อหนีอีญะนาจีกาอลนเตียอุเมนหนีดีโกตุยยะทะพิงบามะผิดหนีบาเลยหูซุ่ยเหยหนีมีเลยดีเอ็งชีโตยอดดีเนตะปายเนตอดตะดีกาตะกาโกอะยินเส้นผ่นเปปีแลมะเผ่ดีเบ้ชีกาโมยวยเจ่นหนีเปียนนี่ มิสทินจอกาญะคุมมุมุกะลีโกเป้งยวยม้อจิไลดอคะนะอูดาญะลงจิอะเช่งเปี้ยนสวาอะไตมีจาเลยดี Miss Tinjo? Yes, Doctor. Doctor, the Yotia Zagabiori Matra, Jimwari, Aunidi, Tisonidi, Below Winam Yule Medi. Dima Miss Tinjo, Jojo Dine Biopiamatami at Red Dog, Quillo Sage Mai Kamia. She? Miss Tinjo, the Dangali Gobi and Adini Shai. Pabioya Mele Medibala, Doctor, ye. Holy? โฮมะแน่เพียงงาซะบีมิสทินจอโกอลุกะยะเซ้ไลบีจนเราเองโกอลุเซ้หมอมะโลร่อวูมิสทินจอโอมิสทินจอดิ
จ้าอยากจะกูบินไม่ยอมนายแม่ยอมที่จะจ้างตัวลีดีตัวอีกวันจะอัดด้วยโยตุพากินยังยังยังจีอัดด้วยโยมาปูมาเป็นยาดอเอาลูกจะคูเปียวถั่วตัวแกไปบีพาจังเอาลูกกาชัดเจนทบียาดนี่โอ้ดาวุโรไม่อยากเป็นนี่ please doctor จะมาบูบาจังเอาลูกกาเปียวถั่วได้เลยสิจะมามาบลูเปียวถั่วสิลูเลยเท่าใดเอ๋เท่าใดดี ยินเนรินสุนิกาชิมาแลมเพปีจีก้าบอดูอเมียนซงแลนเดไลโดลีดีทาบิเม่ก้ามาทว่าเคโนสกาตะคุณอ๋อเปียวทว่าเคดีบายมิชิบูมิสชินโจมิสชินโจซีมาเปลือบเจียมามิชิบูอเปียชิดากาจโนซีมาอับยาจโนซีมาไล่ไล่เล่เล่เปียวอินก้าโกสักกงมังบีเอ็นโดเปียนลาเกโดคารินมิสชินโจการอตุยเอ็นดากาวารินกังไงไซเนตาเยยุยเจงเอลีดี อพยพชีลากาตุมาสุบากลาชินบาเปียมยาเลยที่พี่กูมิสเชนจอมติไนโดบูเรล่าตุมาอพยพชีอาเนตุตะพัตตาโกอารมณ์มาบาลูทบียาเดเลยมาฮอบูมาฮอบไนมูอพยพชินีลากาจะมาเวพี่มาบาเปมิสเชนจอดีเอ็นกาวารินชายวีชายวีงูยินเนนากูละวานีโอไลมีอีดีใจมารอดาวเดมยี่อังดีกันเรมอรินมังเลียจีพี่เอกา แม่เป็นเบาหวานกับมีอาดอมูกังกิงโกมอจินีเลดี้ยินเอกามาแต่ตาลาบะนาจิลาอีแค่ยาเลอลอนคาบากะลาแต่ตื่นตื่นตัวโตเลยดันดีเป็นลีอลอนลีแลนลาดีหูเทมีเลดี้กางหัวทวีปีพัดทับไปไหมมิสเชนจอยมีนากะลีดานักแค่มาพูดจะพูดนี่เช่นซาซาชิโดจะเป็นจะเป็นชูรีบีฟิวไซเน่มิสเชนจอยกูดามีนี่เป็นนี่ ส่วนเรื่องจริงตัวอย่างจริงลีซ่าเมียนูจิดารีอาลงสุปามจียินเอ็มอาเอชิมพิ้นซ่าปากเวทว่าลาดอยาดีเป็นเลี้ยชื่อจริงจะดับไปเบล่าแต่จำยี่อันนี้กางหัวมาเชื่อเมียเพย์แต่ยาลงกันเรื่องมอรินลุเล่นในมิลลี่ดีดีลอยยินเอ็มอาเอชิมพิ้นซ่าปวดว่าลาดอวินนาดีกางเนี่ยพิทาวิเล่เจ้าหน้าที่ยามิวมาฮอดอคาลาบาย มันนัดดีกาเล่นไงบีบีอยากให้ยูมียาเกตโตดอกเตอร์ดีมันนั่นมาไม่กลีบเชก้ากูนายลามาเอียกาเล่นเล่นจ้าทากียาเลยดีดอกเตอร์อยากให้ลุงมาเปียวมาละเนื้อของดอกเตอร์ทากาอยากคนนายเราก็ได้กับพี่ชายเลยกอฟิวีอีกคนเราปีปุ๊บปุ๊บก็เลยต้องอย่างจะมาเปียวไล่บ่าวไม่ใช่มันนั่นกูนายทุเรามากอฟิวต้องยังแค่เนื้อดูเวลาแค่มีดอกเตอร์จำยังดี ลงจีเอพยานูจะเป็นจะเป็นโชว์บิ๊กผิวไซนี่ตุเชมาไม่มาบิวโกอันอาเต็มจีเยจินีมิเลดีเท่าเดิมยอดเยี่ยมอันอ่อนเลยตัวอีวันเลยวันตาดีจีเนมาเลยคงเลยดีตัวยารีอันเลือกทุกพิกเก็บพี่พี่ต่อมิสเชนจอดีเอโนไลเอ็นอาจารย์มิชิโรบุมาฮอลาที่มาที่มามิสเชนจอไม่มาบิวดี อุจจังจังดีเย่ยวีบาสกาเปียวทรายแม่มาตีพี่นี่ดอดดะกูยันต่างกอดจะแค่ยวีอาตามอจิเลดีพี่รอมยันว่ากะลีชาตัวดีมาฮอบผู้เท่าเดอร์มาฮอบผู้ฉันมามิสเชนจอมาฮอบผู้เช่ขมยาเดอร์เดอร์ดีมิสเชนจอมาฮอบผู้สุดอมิสเชนจอกูอันอาเต็งจอมยันนานี่ต่างยี่จีนี่ฮอบเดอร์เท่าเดอร์อันอาเปียวเจนลูจะมาเปียนลาละ จะมาด่ากูเพื่อไม่เปลี่ยนแค่ยังอีอพยพจีเลนี่มากูเลยเจ้าเด้พี่รอเสียกูเลยตั้งเลยตั้งไม่ยาวเมย์จะมาลีเสียจนยาเลก้าตั้งยาวจ้าชีเอ็มเองมาแต่ต้องใช้จอมาเอ็งตั้งเว็บพิมพ์สูรุมิสทิ้งจอสูบีอารมณ์เวงเกล้าบาเบ้แต่เกลอจะมาหนึ่งเมย์ก้าแม่ยาอีลูกขอบาลีจะมาลีจะมาแต่ยาอารมณ์เอ็งไม่เปลี่ยนผู้ชินแฮนซองมีอารมณ์เวงทาระเท่าเดิมที่ดัวลุจะมากูอารมณ์ก้าทุบจุดดามาหงลาย จะมาดังแม่มาเลยเดาจ้าจีนได้ป่ะเนาะเดาจำยี่อันดีไม่ได้กับพี่เล่จ้ามาตัวอ๋อจะเอากูตรีทาลายาลีดีก็ฟีเต้าตัวลีเดาจ้าจะมาเปลี่ยนโนเมโนโชว์จ้าอพยพกันเลี้ยงกูจงก้าเนนากันเลี้ยงยูยูชากันเลี้ยงเล็ดทว่าตัวแม่ยาอีกูเดาจำยี่อันดีน้ามาอพยพไล่ก้าเล็กกูกับมูชูโรสวยไล่ลีดีโอ้โอ้เดาจ้าเดาจำยี่อันดี
มันยาอีดีเสกุเสกันจีจีอดีนเลกูสังยงลีดีนี่บ่าวมันยาอีเอจะโนมาเลยอะคูอพยพไม่ใช่หรอบูอย่าตีเอล่ะเจ้าจำไม่ใช่พี่เดียกูเสกินส่วนแรงนี่มีละอพยพมีเสี่ยวมาเลยล่ะเปล่าขมยากูเลยเลิกกันแต่เราไม่ทุกข์ให้หนอบูทรัพย์ลูเลยมีอะไรบูมันยาอีขมยาจะโนวันนี้เสียท้ายจ้ะทรัพย์กูไม่พี่ยาบู มันยาอีดีเอ้าดีเว่มันทุบดีแค่ไหนมาเลือดทับยี่โรมีอพยูรีเอเยี่ยมจริงๆเนี่ยเสียกับสีเว่ยยาไล่ตัวจะจำยี่อังกูรอพี่ต้องมาเพย์เพียงวันมามองเสียกันเลยด่าจะมาอพยูกูเปล่าเปล่ามีทาร่ามาต่อไปอย่าลาสิโอ้บาเบ็ปพี่เจลี่จะน้องกันมันยาอีกูอพยูมีสบายบุเรียบ้าปะคนนับพักกูและจริงๆเนี่ยมันจะไม่ยังสกายบีมยันอากูอดีนลายเว่ยงูจีนี่ตัวจะจำยี่อังนี่ นั่นเชื่อมาสายวันบีเม่แม่ไม่อายดีอดีตยงบีทับยี่เอ็มมาได้ไหนหนอบากันละอีเรนซ์แลนด์ลีก้าปีโซมาบีมุ่ยยี่ตาดูเสียมาอยู่บริเคนอูอาการว่าผิวเลี้ยเจสุดเดชิบายน่าตัวด่าเซมบีใจจ้ะอาลังกูเล่ทูเบเจสุดเดชิบายเช่นยามาสายเสียจิมยาเอ๋วัตถุกรรมยาโก้เดินเสียไปตัวมาเพลู จะมาเรียนเทนเนอร์ลีโก้ subscribe โลกบีโน้ติคอลังลีโก้ในตัวบีบูนี่ได้ยังแค่เป็นใจอภัยเช่น